ပရိသတ်များမင်္ဂလာပါရှင်။အော်ပရာဟန်တာချန်နယ်ရပရိသတ်များအားလုံးကိုပြန်လည်ကြိုဆိုပါရစေ။တောင်းရင်းဇလံကောင်းများကိုတင်ဆက်ပေးနေတဲ့ကျမတို့ချန်နယ်ရနေပရိသတ်များဒီနေ့နားဆင်ဖို့အတွက်ဆောင်ရွက်စရာမန္တလာသားရေးသားထားတဲ့ကံမဆောင်သူသွာကံဆောင်သူစားဆိုတဲ့ဝတ္ထုရိုဇလံကောင်းလေးကိုတင်ဆက်ပေးကြပါရစေ။မနက်ခင်းနေ့ရအပေါင်းသင်ရောင်းရက်နေဖြစ်ကြတဲ့အငိမ့်စာတက်တော်မင်းကြီးဦးစိန်ထွန်းနဲ့တရားရုံးကျုံရှိနေခြင်းဥကျော်စိုးဘုမုတ်စိုးစာကြီးစာကြီးတို့အပြင်တော့ဇေရောကမုတ်စိုးကြီးဥအောင်တန်းနဲ့အဖွဲသားတွေကတော့ကန်တွင်းရွှေတန့်တိန်စခန်းမှာတော့ကျွန်တော်နဲ့ခင်မောင်စိန်လှရွှေတို့၃ယောက်သားကိုထားခဲ့ပြီးရနေတက်တော်မော်တော်နဲ့ပြန်သွားခဲ့ကြခြင်းဖြစ်ပါတယ်သူတို့ရှိတော့ဝဆိုရင်တော့ပြက်ခတ်ရရှိထားတဲ့ရုံးကျောင်းကြီးဝတ်တီကိုစားတင်စားအချောက်လန်းတင်လန်းပြီးရနေအကုန်လုံးရှူသွားစေလိုက်တယ်သူတို့ကတော့ကြံရက်သူကျွန်တော်တို့အတွက်ရိတ်ခါဖြစ်တော့တချို့တဝက်ထားခဲ့မယ်လို့ပြောပါတယ်ဒါပေမဲ့ကျွန်တော်တို့ကတော့လက်သင်မခံပါဘူးဥပမင်းတို့ကနေခဲ့ကြအောင်ပါဆိုတော့ရိတ်ခါတွက်ကအချောက်ချန်နဲ့တဝက်ခွဲပြီးတော့ယူထားလိုက်ကြပါအောင်လေနေပါစေဗျာခင်ဗျားတို့ကပြန်မဲ့သူတွေဆိုတော့တကြံတွင်းအတွက်ယူသွားကြစမ်းပါကျောက်တော်တင်ညာဆက်လဲအောင်မယ်ပြည့်အောင်ပါဆိုတော့ရိတ်ခါတွက်ကပူဇော်မလိုပါဘူးတော်တော်များများတင်ညာကံကောင်းမှုအတွက်ဆက်များရတယ်ဆိုရင်ရဲခါကလိုရာထက်တောင်းမှပုံနေအောင်မဲ့ဥစ္စာဒါလို့ဆိုရင်လည်းမထားခဲ့တော့ဘူးကျေးဇူးလည်းတင်ပါတယ်ဗျာခင်ဗျားတို့အဖွဲ့ဆက်ထက်ပြီးတော့ပြင်ရပါစေလို့ဆုတောင်းပေးခဲ့ပါမယ်စုမတားပဲလေတင်ညာတော့တေးဆောင်ပေါက်ကိုဆက်ပြင်ပါပါဆက်တာမစားထိုက်တဲ့သူတွေမြန်မြန်ပြန်ကြပေါ့ဗျာခမောက်စင်ကတော့မပြန်စေချင်တဲ့စိတ်တဘောနဲ့အောက်ကလေးကပြောလိုက်တယ်အမှန်တိုင်းပြောရမယ်ဆိုရင်ဗျာကျောက်ကလည်းမုတ်ဆိုးပဲလေဗျာမပြန့်ချင်ပါဘူးကိုခင်မောင်စင်းရဲ့ဆက်ကတော့ပြစ်ချင်သေးတယ်အဲ့ဒါအမှန်ပဲတိုင်းမဲ့တကြံတွင်းနဲ့ဝါရဲဥပုပ်တွေကြတော့ကျုပ်ကဥပုပ်သီလစောက်တည်ပါမယ်လို့တိုင်းတိန်ဂရိကဘောပြုထားခဲ့ပြီးသားမို့လို့ပါရှင်းပါစေတော့လေဂရိသစ္စာပြုထားတယ်ဆိုတာကနားလည်းခွင့်လို့ရတော့မှာပေါ့အဲ့ဒီလိုနဲ့ကြော်စိုးဖို့တို့တစ်ဖွဲလုံးကိုအောင်တန်းရွှေတန်တင်းစခန်းကနေထွက်သွားပါတယ်သူတို့ပြန်သွားပြည့်ရနောက်တော့ကြံခဲ့တာကကျွန်တော်တို့ပါပဲတင်ညာအတွက်အတကုံစူးစမ်းပြီးတော့နက်နက်ဆက်ဆက်လေနိုင်ပတ်နံဖို့အတွက်အားမွေးတဲ့သဘောတညာလုံးဘာမှမလုပ်စားပြီးအိတ်ဆက်အနားယူလိုက်ကြတယ်။ညပိုင်းရောက်တော့ရေချိုးစားတာပြရနဲ့ညတော့လေဖို့အတွက်တနက်ရမ်းကြောင်းတွေကိုပြင်ဆင်နေအရန်တင်လှုပ်ဆောင်ထားလိုက်ကြတယ်။လေဖို့စီစဉ်ဆွဲကြတဲ့အခါမှာတော့ခင်မောင်စင်က .22 မကနန်နဲ့ဟန်ဝင်းအောင်ကိုခေါ်မဲလို့ပြောတယ်။ကျွန်တော်နဲ့တွဲလို့လေဖို့တောကျတဲ့သူကတင်မောင်ဝင်းနဲ့ကျော်ဆွေဥသာရှိရာကြောင့်တင်မာဝင်းကိုရွေးလိုက်တယ်။ဒါပေမဲ့တင်မာဝင်းကတော့သူတနက်ဖြစ်ချင်ပါတယ်လို့ဆိုတဲ့အတွက်ဒညာကျွန်တော်ကိုအနားယူဖို့တောင်းပန်ပါတယ်။လေးလေးမေဒညာအနားယူလိုက်ပါအောင်ဗျာ။အသက်ကြီးရောဇက်တိုက်ကြီးလေတဲ့ဆိုရင်ပြင်ပန်းနေဗျ။ပြီးတော့ဆရာရှူရလည်းတယောက်တည်းစခန်းကကြံခဲ့မှာဆိုတော့အဖော်လဲရအောင်လို့ဒညာနားလိုက်ပါနော်။ကျွန်တော်လည်းလေးလေးမေတနက်ကံပြီးတော့ဒညာလဲချင်လို့ပါ။ကျွန်တော်ပဲလဲလိုက်ပါမယ်။ဟာဖြစ်မလားတင်မာဝင်းအတော်နေကြတားကောင်နေပြစ်ရတဲ့ခါကျတော့အိုးနစ်ခွန်းနေနေဖြစ်မှာဒုက္ခဖြစ်ပါလေလေးမေအခုလေတင်မဝင်းရအရင်ကတင်မဝင်းမဟုတ်တော့ပါဘူးလေးလေးဒူမီနဲ့ဆက်တီဝတ်တေတော်ပြစ်နေတဲ့သူဖြစ်နေပါပြီပြစ်ရလို့အကောင်မရရင်ဗျာကြိုက်တယ်လို့သာပြောအေးလေမင်းအမှန်တလောင်အာမခံနေရဆိုတော့လေခွင့်ပြုရမှာပေါ့ဒါမဲ့တယောက်ယောက်ကတော့အဖို့ခေါ်သွားမှဖြစ်မယ်ဟုတ်ပြီလားခေါ်ရမှာပေါ့ဗျာညီတော်မောင်ကျော်စွဝင်းကိုအဖို့ခေါ်သွားလိုက်မယ်အေးအေးဒါလို့ဆိုလဲရော့ရော့တနက်နဲ့ရမ်းတော့စက်တွေဝက်တွေဆိုရင်ဒီရမ်းတောင်နဲ့ပြင်ဂျီနဲ့ကြောင်နဲ့အကောင်သေးရဆိုရင်တော့ခေါရနဲ့ပြဟုတ်ပြီလားကျွန်တော်ကတော့နှလုံးပြူတနက်နဲ့ရမ်းတောင်တရောခွဲပြီးတော့ပေးအပ်လိုက်တယ်တနက်ပြစ်ချင်လာပါတယ်ဆိုတော့တင်မဝင်းတယောက်တနက်ကိုကင်ပြီးတော့ပြစ်ခွေရတော့မယ်ဆိုတော့ပြုံမစုံမောမစုံတပြုံးပြုံးနဲ့တက်ကြွဖြတ်လန့်နေပါတော့တယ်နှစ်ဖွဲ့စလုံးစခန်းထဲကနေထွက်သွားကြတဲ့အတူတူကျောင်းတာရှိချောင်းပြားနာရောက်တော့တင်မဝင်းတို့တဖွဲ့ကကျိန်ချောင်းတောင်စီကိုဦးတည်ပြီးတော့ခွဲထက်လာခဲ့ကြတယ်။ခင်မောင်စိန်နဲ့ဟန်ဝင်းအောင်တို့အဖွဲ့ကတော့ချောင်းတာရှိကံယူရန်တက်လျှောက်ကနေပြီးတော့မှပတ်လည်ပြီးကျိန်ချောင်းတောင်ကိုတော့ခါပိုင်ထင်းချလန်ကနေဖြတ်တက်လာကြတာဖြစ်ပါတယ်။အချင်းချက်တရတော့တားကောင်ပမာရကတောင်ပေါ်ထိတ်မှာတော့ထင်းခွေစခန်းနေရာမှာစုံစည်းကြောင်ဝတ်ဖြစ်လို့တားကောင်ပြစ်ပြီးရပြီဆိုရင်ရှော့ရဲသူတွေစီကလာပြီးပေါင်းကြဖို့ဖြစ်ပါတယ်။ကမောင်စိန်နဲ့ဟောင်းဝင်းအောင်တို့အဖွဲ့ကတော့တောင်ဝင်ကြရာစ
ချယူပြီးကနသောင်လေကြတော့စက်ချရာဝက်ချရာတွေကိုတွေ့ရပါမယ်အကောင့်ထဲမတွေ့ရကန်းစက်ညောင်တို့ပေါက်ွက်တီမှာတော့ကြိုက်ဖြတ်စားတော့ကြတာကငုတ်တုံညညာနေတာကတော့ဝမ်းသာစရာတွေ့ရပါတယ်မလမကန်မြက်ခင်းခြုံဆက်တွေထိတ်ကသူတို့မျိုးတွေ့သွားရတဲ့တူရယ်ဟောက်နေတဲ့ကြီးတက်ကောင်ကိုတော့လိုက်ပြီးချောင်းနေကြပါမယ်မပြစ်ရဘူးကန်းယူရန်တလျှောက်မီးတစုံထိုးကြည့်လိုက်တဲ့အခါတော့မီးရနေနှလုံးရဲရဲအကောင်ကမသိမကွဲဖြူမွေးမွေးအဆက်ပြောင်လို့လို့တွေ့ရတာကြောင့်စစ်သိရတဲ့ဇင်နာပဲလို့ဝမ်းသာပြီးတော့ခတ်သက်သွက်လှမ်းလာခဲ့ကြတယ်။တနက်တကန်ဂိုင်40လောက်အရောက်တော့ဒီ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 ဆိုတာအတန်းပြုတ်ရင်းနဲ့ထပြန်သွားတဲ့ဒီတုံငကြီးတွေကိုတွေ့ရတော့မောသွားကြတယ်။ခွေးမသားဒီတုတ်တယ်။မိရဲမမသိမကွဲပျောက်ပျောက်ကြကြတဲ့တွေ့တော့စစ်သိများလာလို့ငါပြေဝမ်းတောင်လိုက်တာ။မလုံးနဲ့လိုက်လာရတာချွေးကိုရွှဲသွားတာပဲ။အေးကွာငါလည်းပြရတော့မှာပါလားဆိုတော့စိတ်ကလေးနဲ့တနက်ကိုမောင်းတင်ပြီးတော့အရန်တင်လေလှုပ်ထတာအခုတော့ကွာဟာကိုက်ကွာအခုမပြရတော့လေစိတ်ကိုမလျှော့ပါနဲ့တောင်ပေါ်ရောက်တယ်ဆိုရင်တော့အနည်းဆုံးတော့ပြရမှာပါဂျီတာကောင်းတာလေအသေးစားထဲတာခဏနာပြီးတော့ချွေးလေးပါလေတိတ်ပြီးဆိုရင်တောင်ပေါ်ဆက်တက်ကြမယ်တင်မဝင်းနဲ့ကျော်ဆွေဝင်းတို့ညီကိုတွေကတော့ခင်မောင်စိန်တို့အဖွဲနဲ့ခွဲပြီးကျိန်ချောင်းတောင်ကြီးစီကိုထွက်လာခဲ့ကြပါတယ်တင်မဝင်းကတော့နှလုံးပြိုးတဲ့နဲ့မှာအစီကိုလုံးခဲနှစ်တောင်ကိုထည့်ပြရနဲ့နဖူးစီမျိုးဖွင့်ရေကတားကောင်မီရှာရင်နဲ့ခတ်တက်သွက်လာတယ်။နောက်ကလိုက်သူကျော်ဆွေဝင်းကတော့မိအောင်တော်တော်လိုက်ရတယ်။ဖြည်းဖြည်းသွားပါကိုလေးရ။နေဟာလည်းတုံးလိုက်တာနဲ့မတူဘူး။နွားရိုင်းလိုက်တာကြနေရပဲ။ဟာခတ်တက်သွက်သွားမှမြ мян ရောက်မယ်။မြ мян ရောက်မှမြ мян တွေ့မြ мян တွေ့မှမြ мян ပြစ်ရမှာပေါ့ကွာ။ဒါမှစစောပြရမယ်လေငါညီရဲ့။ဩစေကူတိုင်းသာဖြစ်တယ်ဆိုရင်တော့ကောင်းတာပေါ့တားကောင်ကလည်းအသက်နဲ့အသည့်နဲ့ဆိုတော့နေပုံစံမျိုးနဲ့ရခံရလိမ့်မယ်စိတ်ချပြောရင်းဆိုရနဲ့မုံစိုးညီကိုနှစ်ယောက်ကတော့တောင်ချင်းတောင်တက်လန်အစာရောက်လာခဲ့ကြတယ်ကဲတောင်ပေါ်တက်မလာတောင်ချေပတ်ပြီးတော့ရှိုးရဲဝဲမလာဂျိုဆင်ဝင်းကသူ့ရဲ့အကိုတင်မဝင်းကိုမေးလိုက်တယ်ဟိုအဖွဲ့တော်ကတောင်ပေါ်တက်မဆိုတော့သူရှိုးရဲပဲအရင်ဝင်ပြီးတော့မှွေးကြမယ်အေးကောင်းတယ်ပြေးသွားရင်မီးကိုနှက်အောင်ရှာငါရှာပေးပါမယ်ရရရယ်ငါမီးနဲ့ငါပဲစစ်စစ်ဆက်ဆက်ရှာပါမယ်မင်းကနောက်ကနေအသားလေးခြေတံမကြားရအောင်ကတ်လိုက်ခဲ့သူတို့အဖွဲတောင်ပေါ်ကိုတက်တယ်လမ်းကနေဖေးခွာပြီးတော့တောင်ချီရှူချောင်းသွားတဲ့လမ်းအတိုင်းဆက်လိုက်လာခဲ့ကြတယ်တောက်တဲ့ဆိုရက်အော်ရဲအတန်းကြီးကြားရတယ်မိုးလေဝသဘေးတွင်ဆရာကြီးကတော့ဖြင့်တပင်းတွေထက်စီရလေးလေးမမှန်နဲ့ဟော့စတန်ထုတ်နေလေရဲ့ရှေခလလမြေပြန်ထက်စီမှာတော့တဒုတ်တုံနဲ့မြေဝင်းကတကောင်ကအော်မြည်ရဲ့အတန်စီးဆက်ကြကြကြားနေရပြန်နေရိုးမြောင်အကွက်ကလေးတစ်ခုကျော်လိုက်တာနဲ့ဂျီတကောင်ဟောက်တန်ကတော့မလက်မကန်ရှေးနာစရာကြားရတယ်တင်မဝင်းကနဖူးစီမီကိုအတန်ကြားရစီကိုခင်းပြီးရှာတယ်တွေ့ရတော့ဂျင်းမျက်လုံးမဟုတ်ဘူးပြူပြူကျကျဝမ်းတောင်ဖွဲ့ရာစက်မျက်လုံးသုံးစုံ၆လုံးဖြစ်ပါတယ်တင်မဝင်းကမတင်မပင်နဲ့တွေ့လိုက်ရတဲ့မျက်လုံးတွေကြောင့်အံ့ဩဝမ်းသာအတန်ရောလူရောတုံတုံရင်ရင်ဖြစ်သွားတယ်။ဆက်တွေးကွာ။သုံးကောင်ကြီးအောင်ဘယ်ကောင်ပြည့်ရမှာပဲ။ဟမ်ဘယ်ကောင်စပြည့်ရမလဲ။တုံတုံရင်ရင်ဖြစ်နေတဲ့ကြားတွေကနောက်ကပါလာတဲ့ညီကိုတော့တူတူလှမ်းပြောသေးတယ်။စိတ်ကိုငြိမ့်ငြိမ့်ထားပြီးတော့မျက်လုံးအကျဉ်းဆုံးကောင်ကိုပြက်ကွာ။စကားရောလူပါတုံတုံရင်ရင်ဖြစ်နေတဲ့တင်မဝင်းကိုတော့ညီဖြစ်သူပြန်လဲပြီးတော့တတိပေးလိုက်တယ်။ပြစ်ဖို့အကောင်မှရွေးပေးလိုက်တယ်။စက်တရာတော့တားမိတားဖာသုံးကောင်ဖြစ်ပေါ်ရတယ်။ကိုင်လေးစင်လာဝေးရနေရကအကောင်ကတော့မျက်လုံးအခြေကိုကြည့်ပြီးတော့အထီးဖြစ်မယ်။35ခိုင်လောက်ကအကောင်နှစ်ကောင်ကတော့အမနဲ့ကလေးဖြစ်ပေါ်ရတယ်။စက်သုံးကောင်စလုံးကတော့တောင်ပေါ်မှာမီးလောင်ထားတဲ့အတွက်အစားတောင်ရှားပြီးတော့အောက်ချီရှူစားရနေအစားစင်းရှာကြခြင်းဖြစ်ပေါ်ရတယ်။ဒီမဝင်းကနဖူးစီမီကိုအနည်းဆက်ဆုံးကလေးနဲ့အမကိုကြော်ပြီးတော့စဖာကြီးရှိရာကိုတော့မီးကစားလို့စိုက်ထားလိုက်တယ်။စဖာကြီးမျက်လုံးတွေကဝင်းပြောင်ပြီးတော့မီးကိုစူးစိုက်ကြည့်လို့နေတယ်။လက်ထရာနှလုံးပြူတနက်ကိုတော့တားကောင်ကြီးရှိရာကိုအ мян ပြောင်းတန်းထိုးချိန်လိုက်တယ်။ပြနေကြမဟုတ်တော့ဘလောက်ပေါ်ချိန်ပြည့်ရမလဲဆိုတာကိုတွေးစာနေတော့အဲ့လိုကြားနေပါတယ်။တနေ့အားမလို့အားများဖြစ်လာတဲ့ညီဖြစ်သူကတူတူနဲ့လောလောလေးတတိပီပြောကြလိုက်တယ်။ပြစ်တော်ဟာအကောင်တွေကပြေးကုန်တော့မှာဘာလုပ်နေရလဲတနက်ကြီးချိန်နာပြီးတော့မပြက်ပဲနဲ့ငုံငုံငန်းငန်းကြီးလုံနေရက
别人要不老钱别要么来了生哪里呀过你里也都没钱别的路你老问问今天老早有钱别的哈把住了没了而我们电话问你面老表表问表表情早一个钱别要毛克了过一面票价来的我们老爸的所谓的那等级要肉的蛋蛋手做的小骨肉被整成多白အပြစ်ခံရတဲ့စစ်ပါကြီးနဲ့စစ်မာရီယာမြင်ကွင်းတွေရပြေးထွက်ပြောက်ွယ်သွားပေမဲ့စက်ကလေးကတော့သူ့ရဲ့ကောင်းပုံကဖြစ်သွားတဲ့ကြီးစံအတန်းကြောင့်လာမပြောတတ်ဘူး။ကြောင်တောင်နဲ့ဟိုပြေးရမလို့ဒီပြေးရမလို့ချက်ချလဲနေပါတော့တယ်။ဟာကိုကျန်တဲ့ကောင်နောက်တကောင်နဲ့စက်ပြစ်ပါတော့လား။ဘာရမကြောင်ကြည့်နေရပြန်တာလေ။ဒီတော့မှတင်မဝင်းတယောက်ပြူတူကြောင်တောင်တောင်နဲ့ရောင်ချက်ချဖြစ်နေတဲ့စက်တငယ်ရဲ့လက်နောက်စီကိုတော့တနက်ကိုထိုးချိန်လို့မောက်ခလုတ်ကိုအမြန်ဖြုတ်ချလိုက်ပြန်တယ်။ဒီတကောက်တနက်တန်ကတော့တိုင်းကနေမြင်းခင်းတော်တဲ့အတန်ကတော့တိုးပြီးတော့ပြက်တယ်။တားကောင်ငယ်လေးစက်ကလေးကတော့နေရာမှာတုံးလုံးလေးလို့ဇက်ငင်ဇက်ငင်ဖြစ်နေပါတော့တယ်။နောက်ကနေကတ်လိုက်လာတဲ့ကြောစဝင်းကတော့ကြပြကြရပြေးပြီးတော့ခြေနှစ်ဖက်ဒူးကောင်ကျိုးတွေကိုဒါနဲ့ခုတ်ပြလိုက်တယ်။တော်သေးရဖို့အကိုရမပြေးတတ်တဲ့အကောင်မို့နှုံမနှင်းလုံးပုံနဲ့တော့လေဟင်းစားတော့ရမှာမဟုတ်ဘူး။နှင်းလုံးနေရပုံဟာနှစ်ယောက်သားစက်သေးနာမှာထမ်းပြီးတော့စေလိတ်တော့အမောဖြေနေရက်နဲ့စကားဖောင်းမွေးကြတယ်။အေးတို့ဘွယ်တို့တာဝန်တော့ကြေးပြီ။ဟိုနှစ်ယောက်ချင်းနေရတော့ဘလို့လဲတော့မပြောတတ်ဘူး။ဟောဥက္ကမောင်စိန်ကြားလား။အောက်ဘက်ရှူစရာတနက်ပြက်တန်းဒါကိုတင်မဝန်းနှုတ်စရာပဲဖြစ်မယ်။အေးကြားပါလေဘာဖြစ်တာလဲ။ဆက်ဖြစ်ဖို့များတယ်။ဒီတောင်ပေါ်မှာမီးလောင်ထားတယ်ဆိုတော့စားစရာမရှိလို့ချေရတော့မှကောင်းကောင်းလက်လက်မတွေ့ရအောင်။အောက်ရှူကြားထဲမှာတွေ့ရတာများတယ်။အေးဟုတ်မယ်ကွာဒီတောင်ပေါ်မှာမီးလောင်ပြီးစဆိုတော့ခြောက်ခန်းနေရဆိုတော့အောက်ရှူရဲဆင်းကုန်တာနေမှာဟောနောက်တစ်ချက်ပြတ်တဲ့အတန်မှာလားလက်ချက်ပြတ်တာဆိုတော့စစ်နာလားနောက်ပြီးတော့ဆက်ဆိုရင်တော့ဒီကောင်နဲ့ဟုတ်ချင်မဟုတ်မယ်ဒီကောင်နဲ့မဟုတ်ရင်တော့ကျန်တဲ့အကောင်ကအောက်ကပြင်တော့အပေါ်တက်ပြေးမှသိကြတယ်လာလာလာမြမြလားဟဘွားရောင်ကတော့ပျော်ပျော်ပြေးပြေးနဲ့ရှေ့ရပြေးတာကြောင့်ခင်မောင်စိန်ကနောက်ကမြောင်လိုက်ပြီးတော့မှမီးကိုထိုးထားရတယ်တခုတော့ခင်ကျော်လမ်းထိပ်ရောက်မှရွက်လိုက်ကြတယ်။အသားလေးငြိမ်ပြောနားစွနေ။ဒုတ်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 ဆိုတဲ့မြေဝန်းကတကောင်ရဲ့အော်တဲ့အတန်ကတော့တတော်လုံးကိုလွှမ်းမိုးနေပေမဲ့ချောက်ချောက်ဂလောက်ချောက်ဆိုတဲ့တရွက်ချောင်းနင်းတဲ့အတန်ကြောက်ခဲပေါ်နင်းတဲ့အတန်တိုက်မိရဲ့အတန်နေထက်ဆင်ကြားလိုက်ရတာကြောင့်ဟန်ဝဲဟောင်ကတော့ခင်မောင်စင်ရဲ့လက်ကိုဆွေးပြီးအတန်ကြားရာဂျောလန်းစီကိုလက်ညှိုးထိုးအချက်ပေးလိုက်တယ်။ခမောင်စင်ရလည်းအထာတိရကြောင့်မောက်ဆိုးတယောက်ပြပြလက်ထရပွင့်တူတူမကနန်တနက်ကိုတော့မောင်းအပြစ်တင်ထားပြရနဲ့ဟန်ဝဲအောင်လက်ညှိုးထိုးညွန်ပြရာကိုတော့တနက်ကိုပြောင်းတန်းထားလိုက်ပါရဲ့ရှာမီကိုကောင်းကင်ထက်ကနေဖြည်းဖြည်းချင်းနှိမ့်ချပေးလိုက်တာနဲ့စက်နှစ်ကောင်ရဲ့မျက်လုံးလေးလုံးကတော့ဂိုင်း90လောက်ကနေအထင်သာပေါ်လာပြောင်းတန်းမှုယူထားတဲ့ခမောင်စင်ကတော့မျက်လုံးတွေပေါ်ပေါ်လာချင်းကြပြကြရရှိဆုံးကမျက်လုံးကျဲတဲ့စက်ကြီးရဲ့ထိတ်တဲတဲကိုချိန်ပြီးတော့မောင်းခလုတ်ကိုအမြန်ဖြုတ်ချလိုက်တယ်။ဗျံကနေကြီးပတ်ွယ်တဲ့အတန်နဲ့အတူရှေးကနေကြီးလီတူးတဲ့အတန်တွေပါကြားလိုက်ရတော့ပြစ်ချက်သားကောင်ကိုမထိဘူးဆိုတာသိရတယ်။ဒါကြောင့်ပြစ်ပေကြီးခုံကိုအမြန်ထုတ်တယ်။နောက်တတောင်ထက်ပြဖို့အတွက်ကြိုးစားတယ်။ဒါပေမဲ့လည်းမမီတော့ပါဘူး။စက်နှစ်ကောင်မျက်လုံးတွေကဘေးခင်ကြုံးစီကိုဦးတည်ပြေးဝင်ပြက်ွယ်သွားပါတော့တယ်။မိသမားဟန်ဝဲအောင်ကတော့ခင်မောင်စင်ကိုစွတ်အတင်းဆွဲပြရနဲ့စက်တွေပြေးသွားတဲ့ခင်ကျော်အစုံရှေ့ရစီကိုတော့ပြေးကြိုပြတ်မာတော့တယ်။ကျောစုံရရောက်တဲ့အခါမှာတော့ဟန်ဝဲအောင်ရောခင်မောင်စင်ပါမောပတ်လွန်းလို့အသက်တောင်ကောင်းကောင်းမရှုနိုင်ပါဘူး။အဲဒါကြောင့်မြေမြေအမောပြေစေဖို့အတွက်မြေပြင်ပေါ်မှာမှောက်ပြီးတော့ရင်ဘတ်နဲ့ကတ်ထားပြီးမှအမြန်တက်တာသွားတယ်။မြေပြင်နဲ့ရင်ဘတ်ကတ်ပြီးတော့အမောပြေနေတဲ့အခါမှာတော့ခင်ကျော်တလျှောက်မမှန်တက်လာတဲ့ခြေတန်တွေကိုကြားရတော့အမြန်ထပြီးမင်းနဲ့တနက်ကိုအရန်သိပြန်လိုက်ပြရနဲ့စောင့်စားလိုက်တယ်။အတန်နီယာနေတက်ပုံမုံနီးလာတော့မီးဖွင့်လိုက်တဲ့အခါမှာမီးရမှာဆက်နှစ်ကောင်နဲ့ရမောင်တမ်းမကြရှေ့နောက်မြင်နေရတယ်။ရှေ့ကြတဲ့ဂျိုကကနဲ့စဖားကြီးရဲ့ဦးကောင်းကိုတော့ခင်မောင်စိန်ကချိန်ပြီးအပိုင်ပစ်ချလိုက်တယ်။ဒါပေမဲ့တတဝါပဲကန်ကောင်းလာတယ်လို့ပြောရမယ်နဲ့တူတယ်။ခင်မောင်စိန်မောင်းခလုတ်ဖြုတ်လိုက်တဲ့အချိန်စက်ကြီးကတော့ဂျိုင်းခွဲရဲ့အနှိမ်ပိုင်းအစင်းလိုက်နဲ့ကြုံတော့တာကြောင့်ကြည်ဖူးကတော့ခေါင်းကနေအထက်လေးချုံသွားပြန်ပါတယ်။စဖာကြီးအတွေ့ကြုံရင့်ကျက်လာပြီဖြစ်တဲ့အတွက်တနတ်တန်ကြီးစက်အတန်ကြားပြီဆိုတာနဲ့တေးပေးရလုတ်ကင်းဖို့
อันนี้ส่งเจ้าเที่ยวคงเส้นตัวเปล่ามาสมัครเลยเจ้าอันนี้แล้วเล่นเปลี่ยนไปรบยี่ยามละสภาจีเอ็งน่ากูเวลายามละเจ้าเที่ยวคงเส้นยามละวิเคราะห์มาอย่างดีหาเส้นไหนบ้างไรอะไรมาโรตัวเย่บอกว่าอัดจ้ะกันสู้ตัวจะมาไหมแต่เนี่ยแต่มาไม่โน้ตาลูตากะที่จะเข้าตัวอัดดิแต่ที่อุ้งตัวมาไหมอุกังว่าไม่เชื่อหน้าบ้างตัวเย่บอกว่าจะโน้ตเล่นตัวเชื่อเรื่องกันเสียงอุ้งน่ะ จ้าเล่นน่ะจะเนี่ยก้าวเลด้ายิงมองสูบจะเกวียนสุรากรอไล่นาบีแต่เนี่ยเชิงที่เรกรอสมาเลด้ายิงสิโอยังเชิงนาบีมองกลัวกูอันยันตาสองพี่ยันไหนดีจีบากวยแต่เนี่ยตากางูที่แม่เนี่ยแต่เนี่ยอัจฉริยะสุดใจจ้าลายาบีอันน่าจ่อเอพยกันแต่ตัวสมาจิยารอบีเจ้าเทวอายุจูบเจจะเล่ข้าวคุยจ้าตาบารอรีกันกว่ากาวไล่เด็บจิเช สวัสดีพ่อจีจงอาจินุบียามาโกเคมาวเซย์อากูรอรีบาร์เรลโลมันเองที่เขาไม่สาธัยโลที่เขาไม่ยาลุมมาไล่โตฮอบิลาฮาวเอาตัวนี้วันตาจินุสวาเน่สมาจิโอเส้นตัวเปียกมันจะกูจีชูลีลาไล่เด็กเขามารอเอาการีวูโตอัจฉริยะจะลาจาริตุริยาเคมาวเน่จอนสุเวโนนิโกเรพเชปายฮะจะมาเล่นกับยาทารีกว่าจอนสุเวที่เขาอยากมา มารู้ยาทาราอันนี้ก็ตุกเลนี่มาไม่นอนจะเกาหยาดีแต่ละเดี๋ยวจะไปจะเกาสนักเกาหยาเลยสุรบ้าบีเอ๋กว่าหัวเกาจูการสะพายยาเลยลัวรบ้าบีไปเปียบีฮะจูการอธิจิเมนูยอบจะไรตีละเดี๋ยวไปลากว่านั่นจะต้องเอาไปจีบจะได้ดูใจไปลบจะเดี๋ยวมันตีบุรบ้าจีบอย่ามันแม่นานี่มาบ่รบ้าจีลมเขาบุหาวยเอาเย่เกาหงาจีจูการจีสุร ก้าวมาตีชาลูสูบีเรื่องนั้นลงจ้าก้าวไปอบเจ็ดเท่าไหร่ปัจจุบันสกันนี่เราเชื่อตัวเราแล้วที่จะรอมาตีไทยเด็กก้าวสูรอจะไล่เด็กเชิงจะรอก้าวว่าอันไหนไปเอเซนเนจงนอร์ราอร่อยเลยตัวเราจะเกี่ยวกับเราว่าจีนเราไม่ฮักป่าวกว่าก้าวกูกับตีกันมาป่าตีก้าวสูรอจะพันไปลุดตาบ่อุกบังสิงจูระมันเล่าดิเจ้าตัวนี้ที่จีโอปัจจุบันจะยังรับลุ้นลุ้นตัวแต่เลี้ยงเราไม่ตีบ่าว อากูเนี่ยพี่อมโนมาตีไทยเดียกเอาสุรากรอมาตีเอาเว็บเชื่อมานาวกันจารอเลยตีไทยเดียกเอาสุรอได้ปองจะเสียเทเบลีบ่ะเอ๊ะป่าวเว็บเชื่อมารู้ว่ากันงั้นมาเลยหูเว็บจันทร์ตอมาจันยาเลยสนักเอาอย่างเลยสุรอวันตาเสียปองไก่ตัวมีวันตาลงมาปีเดียวสักข้ามาจันนี่เกย์ดูเยี่ยมเมนูเสียชีวิตเลยวันตายาลุดว่าจามีแต่ตีกันเสร็จเย่ไม่อยู่เพี้ยในวันที่เพี้ยเขยเจ้าเฮ่เขาเกี่ยวว่า กำส่งตัวเรตัวจ้ะกำส่งตัวเรสาวลายาเรสามีเนี่ยเสนอเว็บเช่นไรจะอมอยู่ประเดี๋ยวมีอาชีพอากูประเดี๋ยวมีอาโก้เดินสบิเกอร์ร่างกายเราสายสยามมันเดลาตายกำส่งตัวกำส่งตัวสาวสวยวัตถุรุ่นสันหลังกองลีบเชื่อไปอากูสั่งเลยไปรอประเดี๋ยวมีอาหน้าเสมอจ้ะสายสยามพูดจอยสะดุดใจลูกเวสุเรวัตถุรุ่นสันหลังกองเลี้ยวเลยสั่งเลยเดินสบิจมาเลยใช่เฮ้ยมีอีกอย่างไหม มีด้วยแต่ไปต่อเลี้ยงอาญาเพื่อกอมีดินเดอร์ด้วยแล้วแม่จีวิชวยกันยังรู้ไหมแต่ยังอาเจนี่ตัวจ้างทายแต่เจ้ารอช่วยยกกูบ้างช่วยอบายตัวจ้างทายแต่เรื่องสกาเลยแม่มาเวมาจ้างกินหนูมาตัวรู้ยังมีเงินเลยสิยามีด้วยกงเต้มีด้วยป่วยอย่างเราเจ้าตัวช่วยเสียงเสียงเว้ยลาไปอยู่ไปจ่ายมีด้วยกงเต้ตัวมีด้วยผู้รู้จุดจนไปอยู่ช่างไม่ตัวเรื่องเล่าแล้วเจนี่ ถ้าจ้ามีด้วยพ่อเจ้าตัวยาแต่สายยาเจ้ากังช่างเขาเนี่ยจะสิมีด้วยพ่อคุณยาวอุดรตุ้งเชงอ่ะคุณผิวจะอยู่จ้าจู่ๆจะยังไงเดี๋ยวตาเขาเนี่ยจะเอ็นต้องชาต้องคุณผิวชายอ่ะป้าโดนอยู่ไล่เสียอยู่จ้าอ่ะทุกทีแต่มาแต่เขาเนี่ยเนี่ยสิสิเนี่ยอ่ะป้าโดนก็ปูบีรอเลอุโม่ใช้อยู่จ้าไอ้ลุเลอุวังเล่าใจยาระการอ่ะป้าโดนก็จำจุลูมีด้วยกังชาไหนเนี่ยแต่โดนจีเทีย แต่เจ้าก้าวกงยัวก้าอุตาเบียจิโยอพยกรอมีด้วยพบุจอดจะไหลเลยต้องสิมารอเช็คหาปูเรอปูตมาต้องยาอปังเวลูกอุยาไปตุเรียมีด้วยพบุเนี่ยจอดจะเนี่ยนั่นล่าต้องล่าชอบแบบยังไม่นี่จะยังเรตุเรียบเสียจอมีด้วยพบเดนยามาอัดต้องอยู่เลยล้วนจะยังจ้าเป็กควะเป็นสิ่งนู้นอปังเวแล้วนักเรียนเรนี่สาวสาวคนที่อยู่เลยชุนลาเกจัย
Jason was done in a labor, day on, three morning, zero no bad was I. Do dear Lemaro mount that, long when they turns out of your body. The dear Lemaro, Utah Jay, Joe Sane, Jensai no, like Balazari. Manette Uton Saria, Joan to Lazare to Rupegaro, Nature Dani, Dow Yan Town go shall lavare. Dow Yan Town Maro, and now you maga mipia canoe, season lare, town so we may, Nuila Maro town of thee, Jim Shibao. Sound yet at the outer shell long morrow, she and she quit the yard didn't send anybody. The road lay don't see so long, could not lay pill be your, nor go she die die. Nor is she thou be visor on it, Dobby and Daddy. The Usa don't grega, she want to lazare the rugaro, name moment in Kima, me the pozame, don't a tea, shall labare. Erica Maro, Manatea, Tepio, you lazare to me in you, so I sat alo. Shake up bore three, Nemo winking shrub the yawlo, lay down sine, Ludon yawdo, piano lazari. Uda jetty upon with the Nelu Tauya Goro. Through the lad don't last a care, tie down it, de goro. Moment took him out a bee toza, a guy and lay loza. Through shall need a donor goro. Lou and dear beauty, dancing one day. Gee, so what? Sang on the yale, she did. That's up. Dilonia de goro, moment took it a bee toza, said Barry. သူတို့ကတော့နောက်တနေ့မိသွေးဖို့ကိုတိဆောက်ကြရအောင်မယ်။ဥတာပြည်စီနဲ့သူတို့အားလုံးတိဆောက်နေကြတဲ့မိသွေးဖို့ကတော့နေတိုက်ခေါ်မိသွေးဖို့ဖြစ်ပါတယ်။နေတိုက်မိသွေးဖို့ကတော့မြေပေါ်မှာတိဆောက်လောက်ကိုင်းလာကြောင်းနေတိုက်ဖုန်နီးလို့ခေါ်တယ်။မိသွေးဖုန်ကျင်းကိုမြန်မာနိုင်ငံအနှံတလျားမှာတော့ဖုန်လောက်ကြပြီ။တနည်းအားနဲ့တနည်းအားမတူပါဘူး။တကြောင်တကားရာတရွာတပုတ်စန်းဆိုသလိုကိုနီကိုဟန်နဲ့လ
队听个咯，超真的边个咯打不着的。米队跑路下来听的呀咯，得这哈听熊水梅苗草棉嘎麦子麻麻辣干那白白麻，特别印度个咯阿弟个水车不用米队跑在的。米队跑的你要嘛咯，水票到我们家手上的，水票打过米队跑完咯，米队票多的水票打米队过咯，别你呀东东。Check a name, check a name. Me pia me bow de tip of deniama alone to carby. Me would die deniamale. Check a name, check a name, me warrior. Tata bodo. Ainzy lonzy with me bowdy. That's out. Me depot de ria. See you dancing at two shamsari. Through lonely zari me die. Me de pungaro. A sheep be a liaga be lazy lounge she by. And now pot de go be she. I'm young a sheep be. Arazal mount diga. Me de pobogani. That's a mozzy lady.我这边跑得对哦，狗毛头皮这样来没？也好大没？我大皮也连毛带狗的车子，狗毛我你的身，跑得对哦，冷点咋个？嘿，早晨喽，我等着哟，晚上来过，错？没有到那喏，冷没冷没？嘿，皮皮哈，早你睡没着啊？听话，早收看是的，跑得冷只有咯，一送的拍戏干不要，狗毛不我的身，没对这么包裹要俺路中的呢，该中啊中。Tadi lelai cari orang, ia hobi hobi. Kenal terlalu deh, udah biasa orang. Lungeri tuntun biri terlalu ni orang, tepung bawang ni ada cari. Dua buah, alia beli se, anak aku beli orang. Jadi tak khusus ye aku awal, sebelah mami, saya cari apa? Kenal cari lelai cari. Alu ni ya se, lelai cari. Pertama tu mih dua buah dong pos lelai biasa doai. Pertama tu dia, pertama mih buah orang, mih dua cari biasa bi. Jadi udah biasa ni lelai ni ada apa?米青牛上进力量一层，得要那水毛肉干肉么能上沙皮的呀？三长膘 Q 呀呀，跟南下下，爬背呀呀，俺呀呀说不要很沙沙吃多在。你们上老毛肉，水毛乌鸦爬呀那是看变皮咋来？去要么在毛海算呢？是看那马是也固定，咋来有俺们来开票？水毛也是刚刚说是看旅游站哦，哎呀来来哪子？咦，把人来挂水毛，得要一万片路来。得要只有我把他了啦，外面够多的人说的，所有那些的呢，根本个人没的，是是怕钱的搞不着，咋路肯定咋咋要包？你要是弄不是家里，俺没得让出边。二啊，现在生意还靠养，俺们来来开着，俺不要看那路边，别那样了，路家在旁边，俺们得路走了，俺路都不包断。是怕这位大路为什么？这刚来这个上北路，没比没钱，一点呢会开着。莫拉的生意也是不要，学生在，学生呢，一人买了一缸的缸，会开在。阿古不是讲你，阿没有讲出那笔生意，
Mazagin Yizemo, Jiane Sinarome. Aroshitiani, Shodia, Gombo Bente, Mabdina no Sapaz in the Gango Druga, Toko the Pizai. Tada, Jose Mountai, Desano Titi, Dollars Webio, a colari shrimone, they are dishing out of the lady. Desangaro, Udabiazine Desai, Lawe no Tapiake. Attente Pila Lazare through Mazakino, Shrimon Lambiare Sapaz in the Gang. Dalu วิคณีใจเนี่ยชอบปารอรี่อะรอตะหยองจีอ่ะช้องจีเนี่ยก็อตันติลูซุมิจายตูนายโกนายวิคณีใจสะพาจีณกองอะรอซันช้องบีญะเซ็งตองซ่ามาเปิ้นโลตะหยองจีโลลูซุช้องจีเนี่ยเนี่ยซันช้องเยอะตะปะมาชื่อเยตะดอเรมามาเวอะรอสะพาจีณกองชื่นๆด้วยอ่ะดินซาติกองณกองเปเซียนอ่ะนี่จาลูวิคณีตะเลกว่างาเนี่ยชวยมอโจจีนใหญ่กองไตขันจาเรอตันนิว จ้าลุช้องจีอ่ะสะพานณกองเสร็จเนี่ยโจจีนอ่ะเปียวกองจีปิ๊บๆไปขัดจ๋าซ่ารอเปียงณกองน่ะอะหลู่รองมัดตีอ่ะอนาหยอดตอมาสะพายมั้ยตีรอล่ะเฮ้อะล่ะจ้าเมนูอคอล่นไล่ตาอะกูตุ่ยแหมล่ะมอล่นๆบะสักก็อ่ะหมึดตีรองทั่วไปมะจ้ากินยีได้เส้นมั้ยไอ้ขาจ๋ารอตูเลยยีได้ปี้เส้นเปียวทุ่กขุจ๋ามั้ยอะกูเมนูอัญญ์เล้จีนี่ณกองสะลงยีได้เส้นเปียวยีได้มาเลยตะกองนี่ตะกองเวคขะออกมาอะไรเฉิงโหสอดอ่ะมั้ยตะ
ตัวยังตัวจงเนี่ยตัวซีมันเก่งของเชื่อมใจแต่ยังจีบอยู่รับแม่มาเลยแต่ในหลังวิกันนี่จ่ายสภาจีนก็ว่าแต่ยังดันเสร็จดีเนี่ยมองให้นี่จ่ายไปอ๋อแต่เสร็จแต่เสร็จแต่กลางเลยไปหมดแต่กลางเตรียมไปอ๋อมองไปขนาดยังจ่ายแต่ไปแม่ไม่จ่ายว่าบุแต่ที่ยังไปอ๋อแต่กลางเตรียมไปอ๋อแต่แม่ไม่เว้ยใครจ่ายเนี่ยตัวอาหลงตัวรู้ได้ได้สร้างจีนนี่จ่ายเฉยเนาะก่อนจะยังเนี่ยดาวไม่จ่ายบุโจยังอันนี้ตัวทวีทวีของสภาจีอ่
ชีเรียมาเคลื่อนกระแสจามีราลาเจ้าแค่เจ้าลองจิโร่เนมิราลาเตยมีอาจจะนำมาตีฉันน้อยใจมารอนับแต่กาวะโกลงกูไว้เอาหนีตัววันเอาไล่เตยฉันตัวรอรอชีเรียเล่นจังตัวเดิมเอาไล่เตยกาวมาเวตัวยาโกลงตัวไม่ใช่ไหนเนี่ยจ้ะชีเรียเขาใส่จ้าตายอ๋อจะกาวงูสาวจีนี่ใจลุเรทิยาเตยยังจีเอ็ดแต่งเท่าไหร่หลังจากนี้หลังจากนี้เนี่ยสั่งลงงูวันเบียร์เขาเอาวันทัวจ้ะเตยยังจีอารมณ์เบียร์สุสุนี่ชีเรียเนี่ยพิเศษหน่อยชีเรียมา ชีเรียมาอายุท่านี่สะพานจิตกาวเยลเป็นกุโรคุชานายดีตุนเอากับจีนไล่ลาเรชวีมอเจนซาวมาวตัดโจเซนัวโรแต่ยังรู้ว่าเวนักการสลงโอวายคุกวายตัดใจซาจิเยตคู่ลงมารอสะพานจิตกาวเยตุยรียาเช่นเช่นนี้ได้ตุรกาโรสะพานจิตกาวเยเชลเดียวโรเจ้านางเปียเทนชานายอารากุลันจิเปียอุตามเจียฮะ จู่ๆแม่จีเวทีนี้ช่วยกันยามามีเต็มหัวไปเนี่ยสตาร์ทเอาที่บ้านละกว่าอาญาป้ายาโอเคไล่ปานอะไรประเดี๋ยวนี้เองอากูประเดี๋ยวนี้น่าสนใจยาระการอสายเสียงพูดจอยสุดโต่ยจ้าลูกเวสุรีวันที่เราสั่งงานเลี้ยงเพื่อไปเองจู่ๆเราเช่นนี้เดินสบายนี่สั่งงานมีอากูอาบีน่าสนใจจอยเจสุดเต็มมารีสั่งเดินสบายไม่สั่งงานมีอะไรน่าสนใจบ้างเอง